ซ็กซี่สไตล์ภาษาเสียงมูมยาเนี่ยนามเอจีลาเรเมดมีเตซาวินจอฮาพี่เกยยะไปมยาแชมเปี้ยนตุเตยปาร์ตี้แชมสเตทโปรเกรสปาร์ตี้อุกทาเยตะมี้มิงลาซองเป้โตตะยอกเคยามาโซเชียลมีเดียมยาบอတွင်เมดมีเยตะปอมยาเปลี่ยนแน่เกบาเรဒီနေ့ဇွန်လ6ရက်နေ့ညပိုင်းမှာတော့မင်းသမီးတေသာဝင်းကျော်ဟာ SSPP ရဲ့တမီးမင်္ဂလာဆောင်အနေအပြင်စက်ကောင်စီရဲ့ဖန်ဆီထိန်းသိမ်းခြင်းကိုခံထားရကြောင်းသတင်းများထွက်ပေါ်လာပါတယ်။ယခုလက်ရှိမှာတော့ရှမ်းပြည်မြောက်ပိုင်းမိုးမောက်ဒေသမှာစက်ကောင်စီနဲ့ SSPP တို့ဟာတိုက်ပွဲဖြစ်နေတယ်လို့သိရပြီး SSPP ရဲ့ဌာနချုပ်တို့အခုလိုတင်ဆောင်ဝင်းကျော်တွားရောက်လက်ပတ်မှုမှာစက်ကောင်စီကိုလိုလားတဲ့အဖွဲ့များအတွက်ဒေါသထွက်စီခဲ့ပြီးသူမရဲ့တရုတ်ဆောင်နဲ့ဖြော်ပြီးလုပ်ငန်းများအပိတိုင်ရပ်တန့်ပေးဖို့လဲစစ်ကောင်စီကိုတောင်းဆိုထားကြောင်းသိရပါတယ်